ဟုတ်ပြီလားဒါဒီ or gate or gate မှာဆိုလို့ရှိရင်လည်းဘယ်နှလုံးသုံးလဲ transfer နှလုံးသုံးတယ်ဟုတ်ပြီလား transfer ဘယ်နှလုံးသုံးလဲနှလုံးသုံးတယ်နှလုံးသုံးတယ်ဆိုရင်ခုနပုံစံ CD ဟုတ်သေးလားဟုတ်တော့ or gate မှာ parallel ဖြစ်သွားပြီဟုတ်လား end gate မှာတော့ transfer နှလုံးသည် CD or gate မှာကျတော့ transfer နှလုံးသည် parallel ဖြစ်သွားပြီနားလည်သလားမသိဘူး parallel ဖြစ်သွားပြီအဝင်သည်တစ်ခုရှိတယ်အထွက်သည်တစ်ခုရှိတယ်နားလည်လားမသိဘူးအဲ့တော့အဲ့ဒီမှာကြည့်ကြည့်လိုက်အဲ့ဒီမှာကြည့်မယ်ဆိုရင် transfer A ပေါ့နော်ဒီကောင်းတဲ့ဒီကားတန်းအဝင်ဒီကနေဝင်လာမယ် transfer A ကိုရောက်မယ် A ဒီဒီမှာ base ရာဖွင့်ထားလို့ရှိရင်ဒီကားတန်းဒီ A ကိုဖြတ်ပြီးတော့ဒီကောင်းကိုစီးသွားမယ်ဟုတ်ပြီလားအဲ့တော့သူဒီဘာလဲဆိုတော့အဲ့တော့သူ့ကိုပြောချင်တာ A B ရှိတယ် B ဖွင့်စရာမလိုဘူး B ပွင့်ဖွင့်မပွင့်ဖွင့်ရှင်းသလားမသိဘူး A ပွင့်လိုက်တာနဲ့ကားတန်းဒီ A ကိုဖြတ်ပြီးတော့ output ကိုရောက်သွားမယ်အဲ့တော့1 0 1ရှင်းသလားမသိဘူးအဲ့တော့မင်းတို့ဒီမှာကြည့်1 0 ဒီ1ဟုတ်ပြီလားအဲ့တော့ B ကိုပြန် A ကိုပိတ်ပြီး B ကိုကြည့်မယ် A ကိုပိတ်လိုက်တဲ့ကားတန်းဒီဒီကိုမစီဘူးဒါပေမဲ့ B ဖွင့်လိုက်တာနဲ့ကားတန်းဒီ output ရောက်သွားတယ်အဲ့တော့0 1 1လွယ်လွယ်လေး0 1 1ဟုတ်လားအဲ့ဒီမှာမှနှစ်ခုစလုံးပွင့်တယ်ဆိုတော့ B ပေါ့ကွာဒီဘက်ကိုရောက်ပြီပေါ့1 1 1ဖြစ်သွားပြီအဘခက်ခက်ပါဟုတ်ပြီလားဟုတ်ဘာမှမခက်ဘူး